အားလုံးပဲမင်္ဂလာပါ Food PKK ပေးရနေပြန်လေကြိုဆိုလိုက်ပါနဲ့เนาะကဲဒီနေ့မှာတော့ကျွန်တော်အစားအစာမဟုတ်ပဲねကျွန်တော်ဖြော့ရည်လေးတင်ပေးပါမယ်ဒီရဲ့ဖြော့ရည်လေးအမိရပါเนาะနုံမြင်လို့ခေါ်ပါတယ်ရှမ်းလို့ဆိုယူပါเนาะအဲပထမအောင်ဆုံးကျွန်တော်တို့နမ်ဒဲထဲပါမယ်နမ်ဒဲကတော့အနီရောင်အရေးပါเนาะအဲဒီရဲ့ brand လေးကိုကျွန်တော်သုံးထားပါတယ်အာနမ်တဲ့ပါပြီးရင်ဒါတော့နွားနို့ပါနော်နွားနို့ကျွန်တော်ထည့်ပါမယ်နွားတော့ကျွန်တော်ဒီဖန်ခွက်နဲ့ကျွန်တော်အနည်းငယ်ပဲထည့်ပါရယ်နော်သုံးဖို့ပေါ့ရင်ကျွန်တော်တပုံခွဲတပုံကြော်ကြော်လောက်ကျွန်တော်ထည့်ပါရယ်ဒါတော့နွားနို့ပါမိကြီးဘရန်ကိုကျွန်တော်သုံးထားပါရယ်နော်ပြီးရင်ဒါတော့ကာနေရှင်းဆိုတဲ့နုစိမ့်ပဲဖြစ်ပါတယ်နုစိမ့်ကတော့ကျွန်တော်ဒီအပေါ်နားမရောက်တရောက်တော့ကျွန်တော်ထည့်ပါတယ်เนาะအဲကျွန်တော်နုစိနဲ့ကျွန်တော်မသုံးသားပါဘူးနုစိနဲ့လောက်ရနေလဲရှိပါတယ်ဒါကကျွန်တော်ကဒီအဲနုစိမ့်နဲ့ကျွန်တော်ဒီနွားနိုးနဲ့ကျွန်တော်သုံးသားနာဖြစ်ပါတယ်ပြီးရင်အားလုံးကျွန်တော်တို့ရောမှွေလိုက်ပါเนาะအဲတကယ်လို့နုစိနဲ့သုံးမယ်ဆိုလို့ရှိရင်လည်းတခြားနုမုံတွေပြန်ထည့်ပြီးတော့ကျွန်တော်တို့ရည်နွေးနဲ့ပြန်ဖြော်လို့ရပါတယ်เนาะဒါတော့ကျွန်တော်ရည်နွေးနဲ့ဖြော်ထားတဲ့ဒီကျွန်တော်မလုပ်ပဲနဲ့ကျွန်တော်ဒီနို့စိမ့်နဲ့ဒီနွားနို့နဲ့ပဲလုပ်တဲ့ဒီကျွန်တော်ပြပေးတာပါအားလုံးကိုကျွန်တော်တို့ရောသမမွေပေးလိုက်ပါเนาะပြီးရင်တော့ခွက်ကတော့ကျွန်တော်ဒီခွက်အလတ်လောက်ကျွန်တော်သုံးထားပါတယ်เนาะအဲ့တော့ဆိုင်ဒီမှာပုံမှန်ရောင်းနေတဲ့ခွက်ပါပဲကျွန်တော်သုံးထားတာဒီခွက်ကတော့ကျွန်တော်တို့ရည်ခဲကိုအဲဒီတစ်ခွက်နဲ့အပြည့်မမောကျွန်တော်တို့ထည့်ပါမယ်နော်ကျွန်တော်မှဒီတစ်ခွက်နဲ့အပြည့်မမောပဲရည်ခဲကိုကျွန်တော်တို့ထည့်ပါမယ်ပြီးရင်လောက်ချလိုက်ပါအရင်လဲတောက်လို့ကောင်းပါတယ်နော်တကယ်ကျွန်တော်တို့အိမ်မှာနေအခုလို့ပူပြင်းနေရတဲ့မှာအဲလောက်တော့ကြည့်ရပါတော့ပြီးရင်တော့ကျွန်တော်တို့နုစဲကိုကျွန်တော်တို့အပေါ်ကနေထည့်ပေးလိုက်မှာဖြစ်ပါတယ်ကဲဒါကတော့ထိုင်းအခေါ်လို့ဆိုရင်ပေါ့နော်နှုံးရင်းပါဒါတော့ကျွန်တော်တငယ်ချင်းတွေအတွက်ကျွန်တော်တင်ပြလိုက်တာပဲဖြစ်ပါတယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးအဆုံးထိကြည့်ပြီးတဲ့အတွက်ကြောင့်ပေါ့နော်အဲကျွန်တော်ဟင်ချက်နီးလေးတွေလည်းကျွန်တော်လာပါအောင်ပဲဗျာအားလုံးကျေးဇူးတင်ပါတယ်နော်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်ကြောင့်နောက်ထပ်ဗီဒီယိုမှာပြန်လည်ဆောင်တွေ့ကြပါမယ်နော်